alo mwini mwini dai aw nga tanit tanne ba ri pyaung le twa le lo myan le la phit de bon na a di nit ga do tourism pyaung le nit so do yin khong ga ba de october id so yin jano akwe thwat da ho tsin thwat thwat de tsin ma thwat akwe thwat de alo ne be tyoe yi tyoe tanne bi nit ji la bon na aku ja do tsin thwat de ywe le mhou do ho tangay chin ne ne tyoe ywe le mhou do so phong yin chang yau la da ho ta ji ya lo ma ta ma ba ho a myan 20 be naw ga ha mai tha la 20 be ma tat daw daw bi เนี่ยเราจะเนาะที่กางอูจองบ่เนาะกางอูจองมาอายุซ้อนมวยนี่ด้วยลาพี่ว่าส่งกัดตาบ่ฮะแล้วอัตตะกา20 20อ๋อไม่มีอึ้งเถอะทีซีจองเนาะพี่ถูกป่ะทีซีแล้วจองเนี่ยทีนี้ก็ทุจายเนี่ยบ่เนาะบ่มามวยนี่ย่ออายผัดตันกันมั้ยทีนี้ก็တော့ตะค้ามาผัดตันหมู่เรมวยนี่บ่เนาะยารุแล้วโดมแม่เนี่ยสรอกยิงคงมาပြောမပြတတ်ဘူးမကြုံဘူးတော့မပြောတတ်ဘူးကောနော်အဲအဲ့လိုမွေးနေ့မွေးနေ့တိုင်းအော်ငါတနစ်တနစ်ဘာတွေပြောင်းလဲသွားလဲလို့အမြင်လေးလာဖြစ်တယ်ကောနော်အဲဒီနှစ်ကတော့ထရီဇာပြောင်းလဲတဲ့နှစ်ဆိုတော့ရင်ခုန်ရပါတယ်ဟိုကျွန်တော်ငငယ်ကတော့ဟိုငယ်တော့ကတော့ဘောနော်အော်တိုဘာ ID ဆိုရင်ကျွန်တော်အခွေထွက်တာဟိုသရှင်ထွက်ထွက်တယ်သရှင်မထွက်ရင်အခွေထွက်တယ်အဲ့လိုနဲ့ပဲတရွေ့တရွေ့တနစ်ပြီးနှစ်ကြီးလာတာဘောနော်အခုကျတော့သရှင်ထွက်တဲ့ရွယ်လည်းမဟုတ်တော့ဟိုတငယ်ချင်းနဲ့တွေ့ရရွယ်လည်းမဟုတ်တော့ဘူးဆိုဖုန်းကြောင်ရောက်လာတာဖုန်းကြောင်ရောက်တဲ့အရွယ်ဖြစ်သွားတာဆိုတော့အကောင်းမှုကတော့လုတ်ဖြစ်တာပေါ့တန်ခါပါ120စာပေါ့နော်အဲဒီကြောင်ကကျွန်တော်တို့ဒီမင်္ဂလာဆောင်ကျွန်တော်မင်္ဂလာဆွမ်းကျွေးတော့လည်းဒီမှာပဲလုတ်ဖြစ်တယ်ပေါ့နော်ဒီကြောင်မှာပဲအခုတန်ခါပါ120ကိုဒါကိုမိသားစုနေနဲ့ပဲအာယုံဆုံးကပ်ဖြစ်တာပါအသက်ကြီးရတော့မတတ်မပါဘူးအမြဲ20ပဲနောက်ကမေ့ထားလိုက်20ပဲမတတ်တော့တော်ပြီထေးစီပြောင်းတာပြောင်းတာပဲလीเนาะကိုကကိုတော့20လို့အသတ်မှတ်ထားတယ်နှစ်ပဲနောက်ကကနေ့ပြောင်းလို့ရရှေ့ရတော့မပြောင်းအခုဆို9လပေါ့เนาะ9လလည်းရောက်ပြီဆိုတော့မကြခင်မှာလဲကျွန်တော်ရဲ့ရင်သွေးလေးပေါ့သမီးလေးကိုတွေ့ရတော့မှာဆိုတော့ပို့ပို့ပြီးဂယူးဆိုက်ရတာပေါ့เนาะပို့ဂယူးဆိုက်ဖြစ်တယ်ပြီးတော့လဲအဲ့ဒီနှစ်တော့ဆုံးဖြတ်လိုက်တာအရင်နှစ်တည်းကတော့အလုပ်တွေလုပ်တယ်ပေါ့เนาะဒီနှစ်တော့မွေးနေ့မှာတော့တော်ပြီအဲဟိုကိုမိသားစုကိုပဲအချိန်ပြီးတော့မယ်အိမ်မှာပဲအေးဆေးနေတော့မယ်ဆိုပြီးတော့ပဲဆုံးဖြတ်ထားတာပါအချိန်ပေါ်မူတရားပေါ့နော်ငငယ်တုန်းကတော့မိသားစုအချိန်ပေးဖို့လည်းမတွေးမိဘူးလေမတွေးမိဘူးပြီးတော့လည်းအချိန်ပေးစရာလည်းမလိုခဲ့ဘူးကို့လို့ကို့လို့ချင်တာပဲကို့လုပ်ခဲ့တဲ့ရွယ်ဟုတ်ဒါကတော့အဲ့လိုလုပ်ချင်တာလုပ်ခဲ့ပြီးပြီဆိုတော့အခုကတော့မိသားစုကိုလည်းအချိန်ပေးရတော့မယ်မကြခင်မှာလည်းကို့လည်းကလေးဖေဖြစ်တော့မယ်ဆိုတော့ပေါ်တော်တော်တွေလုပ်နေလို့မရတော့ဘူးအရင်လိုတွေရှောက်လုပ်နေလို့မရတော့ဘူးအဲ့တော့ကို့ကိုကိုသတိပေးတဲ့အနေနဲ့မိသားစုနဲ့ပဲအချိန်ပေးမယ်လို့အဆုံးဖြတ်တာပါအဲ့ဒါမွေးမအေးအေးဘာဘာနော်အဲ့လိုပဲဖြစ်မှာပေါ့မကြုံမှုသေးတော့မသိဘူးပေါ့နော်အခွေထွက်တာကတော့ထွက်ခဲ့ဘူးလားဆိုတော့အဲရင်ခုန်မှုကတော့တက်တက်ပေါ့နော်ဒါကတော့တောင်းတောင်းကြုံလို့မှမရတာမကြုံမှုတဲ့ရင်ခုန်မှုဆိုတော့အဲ့ဒါတော့သိမှာပေါ့နော်မွေးရင်တော့ဒါဘောကဲတာပေါ့ကဲမယ်လေဂယူဆိုင်ပေးရတော့မယ်ဂယူဆိုင်မယ်အချိန်ဖြစ်ဖြစ်ကတ်လာပြီဆိုတော့တော်တော်များများဝဲစရာတော့မလိုဘူးကျွန်တော်တော်တော်လက်ဆောင်တွေပေးနေကြပြီရမယ့်လက်ဆောင်တွေကပုံများတယ်ပေါ့နော်ကိုတော်ဘာဝယ်ရမလဲမသိသေးဘူးအဲတော်တော်များလက်ဆောင်တွေအခုဆိုရင်တော်တော်များများပေးကြဖန်နေလေးအခုဆိုကျွန်တော်မွေးနေမှာဘယ်လောက်ထိစဉ်းစားကြည့်အရင်နှစ်တွေကဆိုကျွန်တော်မွေးနေရကျွန်တော်လက်ဆောင်ရတယ်ဒီနှစ်ကကျွန်တော်လက်ဆောင်ထက်ကလေးလက်ဆောင်ကပုံများလိမ့်မယ်ကျွန်တော်မပေးကြတော့ဘူးကျွန်တော်ဖန်နေရကလေးအတွက်လက်ဆောင်တွေပဲပေးဖို့သူတို့ကြိုးစားနေကြပြီအဲ့ဒီအဲ့မနေ့ကတော့ fan တွေပြောလိုက်တယ်။အော်ကိုကြီးတော်မပါကြတော့ဘူးလား။ဒါမပါတော့ဘူးလေ။ကိုကြီးသမီးလေးတော်ပဲပါတော့တယ်တဲ့။အော်အေးပါကွာလို့တရားပါတယ်လို့ပဲပြောလိုက်တယ်။ကျော်ကလေးတော်ပဲပြီးတော့မှာဆိုတော့အေးပေါ့ကလေးကပိုအရေးကြီးရပါတော့နော်။အေးပေါ့ကျွန်တော်တက်တက်လို့ချက်မယ်ဆိုတာတည်တော့သူတို့ကကျွန်တော်ချက်မယ်ဟာချက်တဲ့ကလေးလေးကိုပဲသူတို့ကအဲလက်ဆောင်ပေးကြတော့မှာပေါ့နော်။အဲ့တော့ဒီနေ့ကစပြီးတော့လက်ဆောင်တွေကတော့ချိန်ပြီပေါ့နော်။ကျွန်တော်မရတော့ကျွန်တော်သမီးလေးတော်ဖြစ်နေပြီ။ဟုတ်တယ်အာဘူစကြနေပြီမွေးလာရင်ဘယ်လောက်များဘူကြအောင်လဲမသိဘူးညင်အောင်ပါလေအမဆီအောင်မွေးလက်ဆောင်ရမရသေးဘူးအာပြောပြောမရသေးဘူးမွေးလက်ဆောင်လည်းမွေးလက်ဆောင်ဟုတ်တယ်နော်တသက်တာတော့မွေးလက်ဆောင်ပေးမှသူကဟုတ်တယ်မွေးလက်ဆောင်အကြီးပေးမှမွေးလက်ဆောင်မလိုတော့ပါဘူးအမ်သူစီရနေရတော့လိုချင်တာအကုန်လုံးလည်းရနာဆိုတော့လीနော်အမ်ကျွန်တော်ဒီရက်ထည့်ရဲမှာတော့
အဲ့လိုပေါ့နော်အရင်ကလောက်ထားတဲ့collaboration လောက်ထားတဲ့သရှင်လေးထွက်ဖို့တော့ရှိတယ်အဲပြီးတော့ရုပ်ရှင်ဘက်မှာလည်းကျွန်တော်နည်းနည်းသွားပြီးတော့ရိုက်ထားတာလေးရှိတယ်ပေါ့နော်အဲ့ဒါလေးထွက်ရင်လည်းကျွန်တော်ကျင်ညာပေးမယ်ပေါ့လောစရာတော့အဲမိမအခုဆို9လရဲ့ရောက်နေပြီဆိုတော့ဟိုဒီကလေးကိစ္စနဲ့ဒီလရဲ့ဒီလပိုင်းရဲ့မှာတော့ကျွန်တော်ဘာမှမလုပ်ဖြစ်သေးဘူးပေါ့နော်မိမနာပဲကပ်ပြီး